ငါညမလေးတရာကမင်းအပြော်တွဲလို့ရမယ်စင်ရင်နဲ့ဘာဘူးမင်းသားလေတာဟမ်ဟေးဟေးဒီစီဘောဒီမှာလည်းမပူဘူးကျူးဆက်လဲဘူးဟောင်းတော့ဆုံးပြောရစကောင်းတာအခုချိန်ပြီးချားနေတာရာနဲ့ပတ်သက်တဲ့ဟိတ်ကောင်ကြီးကတွန်းနေမရှင်းမရှင်းအခုမင်းကသူ့ဦးလေးတို့ပတ်သက်နေဆိုဟာဟာလေးဆိုတော့မချောကျော်ဒီကားထဲမှာကျွန်တော်ရဲ့အမေပေါ့နော်အမေဆိုတော့အရာအဲ့ဒီတော့ဆီပါလေညောသားတော့ဖဲရှင်တာပေါ့အချောကျွန်တော်ကဘယ်မှာကြိုက်တာလဲဆိုတော့သူ့ရဲ့ဒီ ID လောက်တဲ့အချိန်မှာသူကပြောပါမယ်မချောကသူကမျက်ခုံးနေပါတယ်တိတ်မတုံးလေသူကအငြိမ်ပေါ့နော်အဲ့တော့ကျွန်တော်အရင်သဘောကျရပါတော့ဆိုတော့ဒီ ID ကိုသူကတအားကြီးမလုပ်ဘဲနဲ့သူ့ရဲ့ ID နဲ့ပို့အဲ့တော့ကျွန်တော်အရင်သဘောကျတယ်ပစိမ့်ထိုင်ကြည့်တယ်ပါဇလန်တွဲမှာတကယ်ဝမ်းသာပါတယ်ကျေးဇူးလည်းအများကြီးတင်ပါတယ်အခုလိုမျိုးတယောက်ချင်းစီကိုအဲကျွန်တော်တို့တွေ့ကျင်တဲ့ပရိသတ်တွေရောသက်ကောင်းအပိပရိသတ်တွေအားလုံးကျေးဇူးတင်ပါတယ်တကယ်လည်းဝမ်းသာပါတယ်အများကြီးတွေ့ရတာဟုတ်ဒါကတော့တကယ်အမှတ်ရပါဘာလို့ဆိုတော့ကျွန်တော်နဲ့ challenge နဲ့ကလည်းအများနဲ့သက်ကားသူတွေရိုက်ရှင်တယ်လို့ပြောခဲ့ရပါတော့ဒါကျွန်တော်တို့နေ့ကပထမဆုံးကားပေါ့ဆိုတော့တခန်းနဲ့လဲဆုံတခန်းနဲ့ပဲဆုံရတယ်ဆိုပေမဲ့လည်းကြိုစားလေးပေါ့နော်ပြီးတော့မချောဆိုလည်းကျွန်တော်ဟိုပါပေါ့နော်ဟိုးငယ်လေးတဲ့မချောကျွန်တော်ကခါသားမချောချိတ်ချိတ်ပြီးတော့ crash ခဲ့ရပါတော့အဲ့ဒီပါတော့ဆိုတော့မချောရဲ့အချိန်မှာကျွန်တော်အရင်ပြောပြီးတော့ဟိုပါလေအဲပြီးတော့အခုမယူချောဖို့နဲ့လဲဆုံသွားတယ်ဆိုတော့အကုန်လုံးနဲ့ပဲပါတော့ဆိုတော့ဦးမင်းဦးနဲ့ဆိုလို့ရှိရင်လည်းကျွန်တော်ဟိုရင်နဲ့တကားရိုက်ပြီးတော့ရှင်ကြတော့ရင်းနှီးပြီးတာပေါ့သားဖပဲအဲ့ကားထဲမှာလဲအခုလည်းသားဖဆိုတော့ပြောစရာလေးပေါ့ crash ဆိုတော့ဟိုလိုမျိုးတော့မပေါ်ဘူးဒါပေမဲ့ဟိုအရင်သဘောကျသူ့ဆိုရမ်းကြတာဟိုဒီပုံကြီးကိုကြော်ထိုင်ကြည့်နာဩလှလိုက်တာတော့ဆိုတော့မချောကျော်ဒီကားထဲမှာကျွန်တော်ရဲ့အမေပေါ့နော်အမေဆိုတော့အရာအဲအဒီနော်ရာဆီပြီးပါလေညောသားတော့ဖဲရှင်တော့ပေါ့အခုတော့မင်းနဲ့တာဖြစ်နေတာပေါ့နောက်ပိုင်းနောက်ပိုင်းကိုပြပြိုးနိုင်ရရိုက်လို့ရှင်တော့ကျရိုက်မယ်အလကားရိုက်မယ်အော်ကိုပြပြိုးနိုင်ဒရိုက်တာကိုပြပြိုးနိုင်သူကတကယ်တော့အဲသူ့ရဲ့ potential ကဘယ်လိုမလဲအများကြီးမပေါ်သေးဖြစ်တကယ်တော့ကိုပြပြုံးနေတာတတော်ဒါကျွန်တော် personally ပြောမှာဆိုရင်ကိုပြပြုံးနေတယ်တတော်တော်ရဲ့ trader တယောက်ပေါ့နော်အဲကျွန်တော်လည်းသူ့ကိုလည်းအဲစပြီးတော့သူနဲ့စအလုပ်လုပ်ခရေရသူ့ analyze လုပ်ရတာပေါ့နော်သူအလုပ်လုပ်တဲ့ဟာသဘောကျတယ်သူ့ရဲ့လုံးပုံကိုင်းမှုကဆိုသူ့ idea တွေက fresh ဖြစ်တယ်မလို့ပြောတော့သူက detail ဆိုအကုန်လုံးသတိထားပြီးတော့ကြည့်ရပေါ့နော်တော့မှကျော်ဒီ set design တွေပါဆိုလို့ရှိရင်ပြီးစလည်းမလုပ်ဘူးโอ้บัจเจ็ตไม่จ่ายไม่จ่ายอ่ะกวนจ้าเสิกก็มาขึ้นเลยมั้ยวะเนาะอะไรเหมือนเตชะลุบไปอ่ะกูปิ้วน่ะตะเกตอเรลุงเนี่ยเดียวป่ะโหตัวอ่ะจ้ะกูปิ้วน่ะอ่ะจ้ะรอตัวอ่ะอธิกอ่ะเราดีดีไดเรคเตอร์สุดแต่อันใดมั้ยวะเนาะตัวอ่ะอธิกอ่ะตัวไดเรคชั่นตัวปะได้ไดเรคลุบไปเยเราสมมุติเลยว่าไอเดียของตัวไม่ฉุบทาวยายญีเลอศีลปิ้วโดลุบกูไม่จ่ายเปียวมั้ยกูไม่จ่ายเปียวมั้ยอะไรสอหลูอ่ะแลอ๋อโอเคกูมาฟรีดอมชีวะว่ะดิล่ะลงอ่ะไอเดียของลงอ่ะอภิลุบเลยได้ထင်းစရာမလို့သူကနည်းနည်းလေးညီလေးဟိုပိုင်းနဲ့နည်းနည်းတင်လိုက်ပါအောင်နည်းနည်းချွတ်လိုက်ပါအောင်ဆိုတော့ပြောတယ်အမနာကိုအဲ့လိုဆိုတော့ပြောတယ်ပေါ့နော်သူလူငယ်လေးဖြစ်တော့လေလူငယ်လေးဖြစ်ယောက်ျားလေးချင်းချင်းလေးဖြစ်လူငယ်လေးဖြစ်တယ်ကျွန်တော်နဲ့သူနဲ့ဟိုခင်သွားပါတော့အများအရန်ခင်သွားတာအဲသူနဲ့တော့တကယ်လို့တော့ဆင်ပြေပါလေဟုတ်မချောကကျွန်တော်ကဟိုပါပေါ့နော်ဒီကြိုက်တယ်ဆိုတာသူ idolize ဆိုတာပေါ့နော်မချောကကျွန်တော်ကြိုက်တယ်ပြီးတော့ဒီဟိုမှာဗာလဲအဲသူဇလန်တွေပေါ့နော်မချောပါဇလန်တွေတော်များဆိုကျွန်တော်ကြည့်ပြပါရဲ့အဲ့ကြောင့်မလို့ဒီတိုင်းပဲဒီတိုင်းမကြိုက်တာကျွန်တော်တို့ဟောပေါ့ Taylor Swift တို့ Justin Bieber တို့ကြိုက်တယ်လို့ပေါ့ဒီတိုင်းမှာကြိုက်တာပေါ့အရင်ကောင်းတယ်ဟုတ်တယ်ဒီကျွန်တော်မဖြိုးအဲမဖြိုးတော့ပြတယ်ဘယ်မှာမဖြိုးဘယ်ပါလားမချောကိုကျွန်တော်ကဘယ်မှာကြိုက်တာလဲဆိုတော့သူ့ရဲ့ဒီ ID လောက်တဲ့အချိန်မှာသူကပြောပါမယ်မချောကသူကမျက်ခုံးနေပါတယ်တိတ်မတုံးလေသူကအငြိမ်ပေါ့နော်အဲ့တော့ကျွန်တော်အရင်သဘောကျရပါတော့ဆိုတော့ဒီ ID ကိုသူကတအားကြီးမလို့ပဲနဲ့သူ့ရဲ့ idea နဲ့ပို့အဲ့တော့ကျွန်တော်အရင်သဘောကျတယ်ပစိမ့်ထိုင်ကြည့်တယ်ပါဇလန်တွဲမှာ of course ဖြစ်တာပေါ့ဟိုဟာနည်းနည်းတော့ဘယ်လိုမလဲဟိုကိုတကယ်ကြိုက်တဲ့ဟိုတိုးဆောင်ကြောင်းနဲ့တွဲပြီးတိုးဆောင်ကြည့်နည်းနည်းရင်ခွန်တာပေါ့ရင်ခွန်တာပေါ့ဟိုအမင်းနဲ့သားနဲ့ဆိုပေမဲ့ဟွာစင်မှာဟို ID လောက်ပြီဆိုလို့ရှိရင်နည်းနည်းရင်ခွန်တာပေါ့ဟာမိတ်ချော်ပုံနဲ့ကလည်းဟွာဘယ်လိုစပြီးဆောင်ကလေးကအခင်မကောင်းတယ်ပေါ့နော်နှုတ်ဆက်တဲ့စကားပြောကြရဲပေါ့ပြီးတော့ကျွန်တော်တို့အဲ့ဒီဟိုမှာပေါ့ကျွန်တော်တို့နှစ်ယောက်ဒီဟိုဟိုတယ်ဆင်းရိုက်တာပေါ့နော်အဲ့မှာဆိုလဲဒါတနေကုန်ကျွန်တော်ရီမောပြီးတော့ပေါ့နော်ချွေးအဲ့ရလည်းမီးရလည်းပြတ်တော့မီးရလည်းပြတ်တဲ့ချိန်မှာချွေးရတော့အထွက်ပြရရတဲ့ဟာကလည်းနည်းနည်းဖတ်တာရပါတယ်ဆိုတော့ချွေးနှစ်ယောက်လုံးကချွေးရွှဲသားနဲ့
့အမတ်ရလေးပါဟုတ်အဲ့တော့မရှိပါဘာလို့ဆိုတော့ဒါလည်းကိုခုရင်เนี่ยကိုအလုပ်လို့ပဲကိုတတ်မှတ်ထားတော့ရှိကြော်လေဒီအဲတူဆောင်စသလို့တော့ရေပေါ်ရင်ခွန်တာပေါ့မိန်းကလေးတယောက်လောက်ကန်ရတဲ့ဟာဆိုတော့ခုကကျတော့လုံးဝအလုပ်လို့ပဲ professional ဖြစ်သွားတာရှိကြော်ဟုတ်ဟုတ်ဒီကတော့ဒီဒီဇလန်တွေမှာမုတ်ထက်ကတော့သူညမလေးကိုအရန်ချက်တာသူ့ရဲ့ဘဝတစ်ခုလုံးမှာဘာမှအဆင်ပြေစွာမရှိဘူးသူညမလေးတယောက်ပဲရှိရအဲ့လိုဆိုတော့တော်တော်များများလူငယ်တွေလည်း relate လုပ်လို့ရမယ်ထင်တယ်ပေါ့နော်ဘာလို့လဲဆိုတော့အဲသူသူ့ရဲ့ character ဆိုလဲဒါလူငယ်တယောက်နေမှာ Amazon တော့မိဘကလည်းကောင်းတယ်အဲ့လိုမျိုးနော်သူကလမ်းမရောက်သွားတာပေါ့သူ့ရဲ့ social media တွေကြောင့်လမ်းမရောက်သွားတယ်သူညမလေးဆင်းတယ်လမ်းမရောက်သွားတယ်ပေါ့နော်အဲ့လိုမျိုးတွေပေါ့ကျွန်တော်တို့တကယ် surprise ဖြစ်သွားတဲ့fact တခုကတော့ဗာလဲဆိုတော့ကျွန်တော်ဒီဂါဇလန်တွေရိုက်တော့ကကိုချာလီနဲ့ကျွန်တော်နဲ့ကမီတင်တူတူထိုင်ခဲ့ရပါဘောနော်အဲ့ချိန်မှာနောက်သားကလုံးဝ motivation ပြည့်နေတဲ့မှာမင်းကလည်းဆွဲကြမယ်ကြိတ်ကြမယ်ဘောနော် idea နဲ့ပြတ်လို့ကြပြန်လို့ကြမှာပြီးလဲပြီးရော surprise motherfucker ဆိုပြီးတော့ကိုပြပြုံးနဲ့ကဲညီလေးကိုစဉ်းရိုက်မယ်တဲ့အော်ပြောလုံးဝပျော်နေပြီလို့အဲ့ချိန်မှာကိုချာလီကကျွန်တော်ဖျင်းရောအဲ့ဒါစင်းမဲ့ပါတယ်စီစီတခုလုံးမှာအဲ့တဆင်းနဲ့ပါတယ်ကျွန်တော်နဲ့သူနဲ့ပြပါတာလေရိုးရိုးနဲ့မတိုက်ပါစကားပြောရတာဒါပဲတကယ်တကယ်မနိုင်ဖက်ကိုရှာလေးနဲ့ကျွန်တော်လည်းအဲ့လို fighting scene နေပါအဲ့လိုရိုက်ချင်တာပါသူကကြောက်ကြလေးဆိုတော့လေအဲကျွန်တော်သူ့ကို offer လုပ်ဘူးတယ်ကျွန်တော်သူ့ offer လုပ်ဘူးတယ်အဲ့ဒါဆိုတော့ love story season 2အရင်ကတခါတော့ရဲမယ်လို့လည်းပြောလေအဲ့တော့ဆိုကိုရှာလေးတိုက်မလားအဲကိုရှာလေးကတော့ကျွန်တော်မနိုင်ဖက်တော့အကိုတယောက်လို့ပါပဲအကိုတယောက်လို့ပဲသူကတော့အမြဲတမ်းဘာမလဲအဲဆုံးမနဲ့ဆုံးမတာပုံများရဲ့အဲ့နေစူဆင်းတာဘာမှမသိဘူးဒါပဲတခုကျွန်တော်ဟိုအရက်တောက်တာများတာတော့ဟိုဟိုတင်မလားအဲတခြားအပေါင်းအသင်းတွေပါတယ်သူမကြိုက်တာဆိုလို့ရှိရင်လေအဲ့မင်းဘာလေးလုံနေလဲဘာဘာလို့လို့လုံနေလဲအဲ့လိုပြောလေလူတွေ့လို့ရှိရင်လေအဲ့အကောင်ငပေါ်ဟာဒါပဲဟုတ်ကဲ့ကျွန်တော်တို့အခုဒီနေ့ဖမ်မီတင်လေးကိုလာပေးရဲ့ပြည်သက်တွေအားလုံးကြောက်ရှင်းစီလို့ကျေးဇူးအများကြီးတင်ပါတယ်တခုတကလာရောက်ပြီးတော့မှဟိုတွေ့ကြပါတော့ကျွန်တော်တို့တွေ့ကျင်တဲ့စိတ်နဲ့လာကြတယ်ဆိုတော့အများကြီးကျေးဇူးတင်ပါတယ်ပြီးတော့နောက်ကျွန်တော်ထုတ်မဲ့သတင်းလေးတွေကျွန်တော်ရဲ့ဇာတ်ကားလေးလည်းဆက်ပြီးတော့မှအားပေးပါအောင်လို့ကျွန်တော်ပြောချင်ပါတယ်ကျေးဇူးများတင်ပါတယ်